Kanuru. The member starting and H E Gurima, the way one does sing up. The way Jomo, Kaneko, Sudanwe, Chow Tong, Jodi Suchimimare, Yamaku Zabu, the way Jomo Kibare. ဆောင်ရပြီးတယ်ဆရာဦးတော်လက်ခင်ဗျာဒီဘွေကိုဆက်လက်ပြီးတော့ကြည်ကြဆောင်ရပြီးပါရန်လေးစားစွာပန်းကြပါတယ်လောက်ရေးတော်လောက်ရေးရှင်းပြရင်မထိုးတတ်ခင်မှာကျွန်တော်တို့လောက်ရေးပြမှာဖြစ်ပါတယ်မြန်မာပြည်ကိုကိုစားပြုရင်ဆိုင်ရှင်းပြရင်ထိုးတတ်မယ်ခနဲကိုတတ်တိကြပါခင်ဗျာဒီတော့လောက်ရေးပြရန်ရွာသားဆရာဟေးကလေးခင်ဗျာခနဲကိုခင်ဗျာခနဲကိုခင်ဗျာ Fire! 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 F
얘들이 말해 셀레비로